Anjoseo, Minglavashin, Noimbala, Nasanga, Manka, Yaneke, Tayala Assisingane, Brita to go, Pianle to Sulaibare. Manaka, Tayala Assisingo, Tissue Apeke, Mipa Pitumia Poundo, Corona Yoga Kasokane, Kinwe Zabi, Mingla Poune, Kanyang Tabasilo, Usa Patama Piota Lubare, Tama Loe Suiba, Dini Tamaro Susi, Tinse Petrame, Trinicaro. Tama yene aksa wanji thana ye November 24 ရက်ည8:00 နာရီထုတ်ပြန်ချက်အရကိုရိုနာဗိုင်းရပ်စ်နောက်ဆုံးရလက်အခြေအနေနမ်ဆန်မြို့နယ်မှာပို့တွလူနာကတ်စတူနဲ့ဆက်ထိတွေ့သူတွေကို test kit နဲ့စစ်ဆေးရမှာ positive တဦးထမှန်တွေ့ရှိခဲ့တဲ့ဆိုတဲ့သတင်းလွယ်ဆိုင်ကျေးရွာကအာဟာရအလွန်ချိုးတဲ့နေတဲ့ကလေးငယ်တဦးကို THC ကဆရာမတွေကစေယုံတို့စေကူတာဖို့ကူညီပေးနေတဲ့ဆိုတဲ့သတင်းလာရှိုးမြို့နယ်မှာ COVID-19 အတည်ပြုလူနာ၄ဦးထမှန်တွေ့ရှိခဲ့တဲ့ဆိုတဲ့သတင်းနဲ့အတူမော်ကုတ်မြို့နယ်မှာ TNLA နဲ့မြန်မာတမ်တော်တို့ကြားတိုက်ပွဲဖြစ်ပွားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ပုဒ်အနေနဲ့ကျမ်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့နိုဝင်ဘာလ24ရက်ည8:00 နာရီထုတ်ပြန်ချက်အရပို့တွေ့လူနာသစ်1933ဦးနဲ့သေဆုံးသူ19ဦးထမှန်တွေ့ရှိခဲ့တာဖြစ်ပါတယ်။နိုဝင်ဘာလ24ရက်ည8:00 နာရီကနေနိုဝင်ဘာလ23ရက်ည8:00 နာရီကနေ24ရက်ည8:00 နာရီတက်ခွဲနမူနာစုစုပေါင်း1585ခုကိုစစ်ဆေးခဲ့တဲ့ချိန်မှာပို့တွေ့လူနာသစ်1933ဦးတွေ့ရှိခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာ COVID-19 အတည်ပြုလူနာ8236ဦးပြန်လည်ကောင်းမွန်ပြီးဆေးရုံဆင်းခွင့်ရှိလူနာ6965ဦးနဲ့သေဆုံးသူစုစုပေါင်း1984ဦးထိရှိလာခဲ့တာဖြစ်ပါတယ်။ကမ္ဘာတဝင်းလုံးမှာဆိုရင် COVID-19 အတည်ပြုလူနာ60တန်းကျော်ရှိပြီးသေဆုံးသူစုစုပေါင်း1.4 တန်းကျော်ရှိနေပြီဖြစ်တယ်လို့ Worldometer website ဖော်ပြချက်အရသိရပါတယ်။နောက်တစ်ပုဒ်အနေနဲ့တအံပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာနမ်ဆန်မြို့နယ်မှာအထကတိကွန်တင်းစင်တာမှာထားရှိတဲ့ case 2ပို့တွေ့လူနာနဲ့ထိတွေ့ဆက်သူ34ဦးကို test kit နဲ့စစ်ဆေးခဲ့ရမှာ positive လူနာတအုပ်တွေ့ရှိခဲ့တာဖြစ်ပါတယ်။ပို့တွေ့လူနာကတော့ကာဆီယာအမျိုးသားတအုပ်ဖြစ်ပြီးတက်ကြွလူငယ်ပရိုက်တာလူနာတင်ကားနဲ့ကွန်တင်းစင်တာကနေနမ်ဆန်ပြည်သူစေယုံကြီးအထူးကျမက်ကုသဆောင်တို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ပို့တွေ့လူနာနဲ့ပတ်သက်ပြီးနမ်ဆန်မြို့ပြည်သူစေယုံကြီးစေယုံအုပ်ဒေါက်တာထက်ဖြိုးဝေကိုမေးမြန်းရမှာတော့အခုလိုဖြေကြားပေးသွားတာဖြစ်ပါတယ်။တယောက်ကအခုသူနဲ့ထိတွေ့ထားတဲ့ကျတော့ quarantine ထည့်ပြီးပြီလေ။ထည့်ပြီးသူတမတဲ့ရက်ပြီးအဲ့ဒါတွေချက်စင်မှာပေါ့။ချက်စင်မှာဆိုအခုကတော့ဒီ negative ထွက်ထားတဲ့ဟာရှိတယ်လေသူ quarantine site တွေက negative ထွက်ထားတဲ့အကြောင်းကို negative ထွက်ထားတယ်အဲ့ဒါဘာပိုင်းတော့မဟုတ်ဘူးအဲ့ဒါကျတော့ quarantine လာပြီး7ရက်မြောက်ကြရင်တစ်ခွဲကန်းပို့ပြီးတစ်ခါထပ်စစ်ဦးမှာခုစစ်တဲ့နေရာသူ့ရဲ့ antigen ဒီပမာဏနည်းတယ်ဆိုရင်တော့ positive မထွက်ဘူး7ရက်မြောက်နေ့တစ်ခွဲကန်းပို့စစ်တဲ့အားတော့လုံးဝတိကျတယ်သူကရှိတယ်မရှိဘူးပဲဒီဟာတော့သိရင်တော့ရှိတယ်သိကြတယ်မရှိဘူးဆိုရင်တော့မသိကြဘူးကိုကောင်ရင်နဲလို့ဒါမှမဟုတ်ရက်မတိကြလို့အဲ့လိုထိတွေ့ထားနဲ့မကိုက်လို့ negative ထွက်တာလည်းဖြစ်နိုင်တယ်ပေါ့နော်ကွန်တင်းစင်တာထားတဲ့သူတွေလည်း negative ထွက်တဲ့ဆိုပေမဲ့စီကန်တကြနေဖို့ပြောထားတာတွေရှိတယ်လို့ဒေါက်တာထက်ဖြိုးဝေကဆက်လက်ပြောကြားပေးခဲ့တာဖြစ်ပါတယ်ဒီနေ့တွေ့တဲ့မနေ့ပိုင်းမှာလည်းခေဆွဲနဲ့ထိတွေ့ဆက်သူနဲ့တလားကွန်တင်းစင်တာ16ဦးကို test kit နဲ့စစ်ဆေးရမှာအလုံးက negative ဖြစ်တယ်လို့သိရပါတယ်နမ်ဆန်မြို့နယ်မှာဆိုရင်ပြီးခဲ့တဲ့နိုဝင်ဘာလ21ရက်နေ့မှာနောင်ချိုစီစီရေဂိမ်းမှာခေဆွဲနဲ့ပို့တွေ့ရှိပြီးခေဆွဲနဲ့ဆက်သူတွေကိုစစ်ဆေးရမှာ22ရက်နေ့မှာ case 2အဖြစ်ပို့တွေ့ရှိပြီး case 2နဲ့ထိတွေ့ဆက်သူတွေကိုစစ်ဆေးရမှာတော့တဦးထမှန်တွေ့ရှိပြီးပို့တွေ့လူနာစုစုပေါင်း3ဦးရှိနေပြီဖြစ်တယ်လို့သိရပါတယ်။
နောက်တစ်ပုတ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းတန်ရောင်မြို့နယ်ဟိုတာအုပ်စုလွယ်ဆိုင်ကျေးရွာမှာငါနေအောင်အာဟာရချို့တဲ့နေတဲ့ကလေးတွေကိုလက်မောင်းတိုင်းတဲ့စက်ကရီယာနဲ့တိုင်းတဲ့အချိန်မှာအာဟာရပြင်းထန်စွာချို့တဲ့လွန်နေတဲ့နှစ်အရွယ်ကလေးငယ်တအူတွေ့ရပြီးတန်ရောင်စေယုံကိုလွှဲပြောင်းပေးပြီးစေကူတခံယူနေတယ်လို့ကွန်စင်ဆောင်ရွက်ပေးနေတဲ့တန်းချမာရေးကော်မတီ TAC ဆရာမတအူဖြစ်တဲ့လွေအိုက်တဲ့ကနိုဝင်ဘာလ24ရက်နေ့မှာမန္တကာသတင်းဌာနကိုပြောပါတယ်ဟိုတာအုပ်စုကတီရွာကိုကွင်းစင်ပြီးငါနှစ်အောက်အာဟာရချို့တဲ့နေတဲ့ကလေးတွေကိုလက်မောင်းတိုင်းတဲ့စက်ကရီယာနဲ့တိုင်းတာပြီးအစိမ်းရောင်အဝါရောင်အနီရောင်ဆိုပြီးတော့အစင်သုံးစင်ခွဲထားတာဖြစ်ပါတယ်အနီအစစ်ရောက်ရင်တော့ပြင်းထန်စွာအာဟာရချို့တဲ့လွန်းတဲ့စီးရင်ထဲမှာရောက်သွားတယ်လို့သိရပါတယ်အာဟာရချို့တဲ့ကလေးတွေတော်တော်များများဟာမိဘဖြစ်သူတွေကသူများတောင်ရနဲ့လက်ဖက်ချမ်းတွေမှာနေစားအလုပ်လုပ်ကင်ကြတာဖြစ်ပြီးကလေးအတွက်အာဟာရရှိတဲ့အစားအစာတွေကိုပုံမှန်မကျွေးနိုင်တဲ့အတွက်ကလေးတော်တော်များများအာဟာရချို့တဲ့နေတာဖြစ်ပါတယ်ကျေးရွာတွေမှာငါနေအောင်ကလေးကြမရေးနဲ့ပတ်သက်ပြီးကွင်းစင်ခဲ့တဲ့တအန်းကြမရေးကော်မတီ TAC ဆရာမတအုပ်ဖြစ်တဲ့လွေအိုက်တဲ့ကိုမေးမြန်းရမှာတော့အခုလိုဖြေကြားပေးသွားတာဖြစ်ပါတယ်အစီဖြစ်တယ်အဲ့လိုမျိုးအာဟာရနဲ့ပတ်သက်တာပေါ့နော်အဲ့လိုမျိုးထပ်ပန်ပေးမယ်ဆိုရင်အဲ့လိုမျိုးပတ်စံလာပေးတာမဟုတ်ဘဲနဲ့အာဟာရနဲ့တက်ဆိုင်တဲ့ဟာဘလို့အဲ့လိုမျိုးတခါတည်းပညာပေးတယ်ရောအဲ့လိုမျိုးလက်တွေ့လုပ်ပြပေးတာတွေရောအဲ့လိုမျိုးလုပ်ပေးစေချင်တယ်ပေါ့နော်တခုခုအဲ့မျိုးတကယ်လို့အစိုးရဝန်ထမ်းလာတာလားပေါ့ဒီမဲ့ဆိုအဲ့လိုမျိုးဖြစ်စေချင်တယ်ပေါ့နော်ဒီမှတို့လည်းဒီအာဟာရနဲ့ပတ်သက်တဲ့ဟာပတ်နိုင်တလို့တော့ညီမတို့ဒီရွာဘက်လည်းရောက်ဖြစ်တယ်အာဟာရနဲ့တက်ဆိုင်တဲ့ဟာဒီလို့တယ်ဆိုလို့ရှိရင်ဒီတစ်ခါတော့ဆိုရင်လည်းအာဟာရတွေတိုက်ကျွေးတဲ့ပုံဖြတ်တဲ့ပုံချက်နည်းအဲ့မျိုးကလုံးတော့ပြပေးတယ်ပေါ့နော်ဒါပေမဲ့တချို့လိုက်နာနိုင်တယ်တချို့မလိုက်နာနိုင်ဘူးပေါ့အမျိုးကိုကဘလို့ချက်မလဲဒီတောင်ပေါ်မှာဆိုပြတဲ့အတိုင်းပဲကိုလိုချင်တဲ့ဟာဒါမရနိုင်ပေါ့နော်ဟင်းတင်းဟင်းရွက်ဆိုလဲကိုစိုက်ထားတဲ့ဟာတွေပဲစားလို့ရမယ်တဘောအဲ့လိုမျိုးပေါ့မျိုးထဲလို့မဟုတ်လေတိုင်းတဲ့အချိန်မှာဒုတိယအဆင့်တတိယအဆင့်ဖြစ်သူတွေကိုစေခါမှာပဲကူတာပေးပြီးသူတို့ရဲ့မိဘတွေကိုအာဟာရကျွေးပုံကျွေးနည်းတွေပြောပြပြီးအနီအောင်အဆင်ပြရင်တော့စေယုံကိုကုမအဆင်ပြေမယ်ဖြစ်တယ်လို့သူကဆက်ပြောခဲ့ပါတယ်အဆိုပါကျေးရွာတွေမှာဆိုရင် Save the Children အဖွဲ့ကနေငါနေအောင်ကလေးတွေအတွက်အာဟာရရရှိတဲ့အစားအစာတွေကိုဝယ်ကျွေးဖို့ငွေကြေးထောက်ပံ့မှုတွေရှိပြီး၎င်းငွေကြေးတို့ကိုမိဘတွေကကလေးအာဟာရအတွက်မဝယ်ကျွေးပဲမိသားစုလိုအပ်နေတဲ့နေရာတွေကိုဒါအသုံးပြုလိုက်တာဖြစ်ပါတယ်။လွယ်ဆိုင်ကျေးရွာအင်ဂျင်နီယာကျော်ရှိပြီးအိမ်တိုင်းလိုငါးနှစ်အောက်ကလေးတွေရှိကြပြီးမြို့နယ်အလှဝေးနေတဲ့အတွက်ကလေးအာဟာရအတွက်ချာမာထွက်ရှိတဲ့အတီးအရွက်ကိုသာအများဆုံးစားသုံးနေကြတာဖြစ်ပါတယ်။နောက်တစ်ပုတ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အမှတ်7ရပ်ကွက်ရှိပညာရေးကောလိပ်က Facility Connecting Center မှာထားရှိသူ2ဦးနဲ့ Home Connecting ထားရှိသူ2ဦးတို့မှာမနေ့နိုဝင်ဘာလ24ရက်နေ့မှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တယ်လို့လာရှိုးမြို့ကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးကော်မတီဥက္ကဋ္ဌဦးအားကာလင်ကမန္တကာသတင်းဌာနကိုပြေကြားခဲ့ပါတယ်။အမှတ်7ရပ်ကွက်ရှိပညာရေးကောလိပ်က Facility Connecting နဲ့ Home Connecting ထားရှိသူ190ဦးတို့ရဲ့တုပ်ဖက်နမူနာကိုမူဆယ်မြို့ပြည်သူ့ကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနတို့ပို့ဆောင်စစ်ဆေးရမှာ post လူနာ4ဦးတွေ့ရှိခဲ့တာဖြစ်ပါတယ်။အဆိုပါပို့တွေ့လူနာ4ဦးဟာလာရှိုးမြို့ရပ်ကွက်9နဲ့ရပ်ကွက်4တို့မှာနေထိုင်ကြပြီးအမျိုးသား3ဦးနဲ့အမျိုးသမီး2ဦးတို့ဖြစ်ကြပြီးလက်ရှိလာရှိုးပြည်သူ့စေယုံကြီးမှာအထူးကြက်မက်ကုသဆောင်မှာစေကုသခံယူနေကြပါတယ်။လာရှိုးမြို့ကပို့တွေ့လူနာနဲ့ပတ်သက်ပြီးလာရှိုးမြို့ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ကုသရေးကော်မတီဥက္ကဋ္ဌဦးအားကာလင်ကိုမေးမြန်းရမှာတော့အခုလိုပြောကြားပေးခဲ့တာဖြစ်ပါတယ် တော့ကုမျိုးခံမဖြစ်ဘူးတော့ကြာသူများရှိကပြန်လာတဲ့လူတွေကဖြစ်နေတာ
အဲ့ပြန်လာတဲ့လူတွေကိုကျွန်တော်တို့ quantity သွင်းနိုင်ဖို့လိုတာပေါ့ quantity သွင်းနိုင်ဖို့လိုတယ်ဆိုတာ quantity သွင်းမှကျွန်တော်တို့မျိုးတွေကိုယာရီကပြတ်နေမှာပေါ့ quantity center ကနေပြီးတော့မှကျွန်တော်တို့ရောက်သွားမှာပေါ့နော်ဟိုပိုးတွေ့ရင်လည်း quantity center ကပဲကျွန်တော်တို့တည်သွားလိုက်ရုံပဲလေအဲဒါကြောင့် quantity သွင်းနိုင်ဖို့လိုတယ်အဲ့ဒါကိုလည်းစီကံလိုက်နာကြမှုလည်းလိုတာပေါ့ညာပြီးတော့ကျွန်တော်တို့အပေါက်တွေဘယ်လောက်ပိတ်ထားတာလွတ်သွားနိုင်တာလည်းရှိတာပေါ့လွတ်သွားလို့ကိုယ့်ရက်ခုဒေတာမှာအဲ့လိုပြန်လာတဲ့လူသတင်းကြရင်လည်းသတင်းပေးဖို့လိုတာပေါ့နောက်ပြဒီလိုခိုးဝင်တဲ့လူတွေလည်းမကူညီပေးဖို့လိုတာပေါ့ညာအခြားတိုင်းဒေသကြီးကနေလာရှိုမျိုးကိုပြန်လာကြသူတွေအနေနဲ့သက်ဆိုင်ရာစစ်စီရေးဂိတ်တွေမှာကွန်နတင်ထားရှိနိုင်ရစစ်စင်ဆောင်ရွက်နိုင်ခဲ့တဲ့အတွက်ကြောင့်အချိန်မီတာစီနိုင်ခဲ့တာဖြစ်ပြီးလာရှိုမျိုးထက်ကိုအတိမပေးပဲခိုးဝင်မှုနဲ့စစ်ဆေးတွေ့ရှိတာကတဘာဝပေးရတဲ့စီမံခန့်ခွဲမှုဥပဒေနဲ့ပြင်းထန်စွာအရေးယူဆောင်ရွက်တွားမှာဖြစ်ပြီးမိမိတို့ရဲ့ပတ်ဝန်းကျင်မှာလည်းမတင်ကားဖွယ်ရာပြန်လည်ဝင်ရောက်သူများရှိခဲ့လင်သက်ဆိုင်ရာတာဝန်ရှိသူတွေထံအတိပေးအကြောင်းကြားပေးပါရန်လိုအပ်တယ်လို့သူကဆက်ပြောခဲ့ပါတယ်။ပို့တွလူနာရဲ့ဂျာမရဲ့အခြေအနေနဲ့ပတ်သက်ပြီးလာရှိုးပြည်သူစေယုံကြီးဆိုရစေယုံအဒေါက်တာညံမြင့်ကိုမေးမြန်းရမှာတော့အခုလိုပြောကြားပေးသွားတာဖြစ်ပါတယ်။ဒီလိုတော့ဂျာမရဲ့အခြေအနေတော့ကောင်းပါလေ။ကောင်းတယ်အခုလိုအခြေအနေကတော့အားလုံးအစီအပဲပဲ။ဒါပေမဲ့အဲ့ဒီမှာတယောက်ကတော့သူကယောဂလက္ခဏာအခံရှိတယ်ပေါ့ယောဂအခံဆိုတော့စီဂျူတို့သွေးတိုးယောဂအခံလေးရှိတယ်။ယောဂကတော့ကောင်းပါလေ။လာရှိုမျိုးပြည်သူစေယုံကြီးမှာလက်ရှိ COVID-19 အတည်ပြုလူနာ17ဦးရှိနေပြီးတန်တရားလူနာ3ဦးရှိတယ်လို့ဒေါက်တာညံမြင့်ကအတည်ပြုပြောဆိုခဲ့တာဖြစ်ပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့မန္တလေးတိုင်းဒေသကြီးမိုးကုတ်မြောက်ပိုင်းချမ်းပိန်ပြစ်ကျေးရွာနဲ့ချောင်းကြီးကြားမှာနိုဝင်ဘာလ24ရက်မနေ့ည9:00နာရီကျော်ကနေ9:00နာရီဝန်းကျင်အထိမြန်မာတပ်မတော်နဲ့တအောင်းအမျိုးသားလှမြောက်ရေးတပ်မတော် TNLA တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။မနေ့ညတစ်ကြိမ်ဒီမနက်တစ်ကြိမ်ပြစ်ခတ်မှုတွေရှိခဲ့ပြီးဒီနေ့နေ့လယ်7:00နာရီချိန်မှာတော့မိုးမိတ်မြို့နယ်လွယ်စာကျေးရွာကနေမြန်မာတပ်မတော်ဘက်မှတိုက်ပွဲဖြစ်ပွားတဲ့နေရာကိုလက်နက်ကြီး9ချက်လှမ်းပစ်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားမှုဖြစ်စဉ်နဲ့ပတ်သက်ပြီးမိုးမိတ်မြို့နယ်လွယ်စာဒေတာခန်တအုပ်ဖြစ်တဲ့မိုင်းကျော်နိုင်ဝင်းကိုမေးမြန်းရမှာတော့အခုလိုပြောသွားပါတယ်။ကဟိုဘက်ဗာလေချောင်းကြီးမနာဘက်မှာမိုးကုံမျိုးရဒီမြောက်ဘက်ချမ်းရွာတွေဖြစ်တယ်ဒီနေ့မနက်ကဟိုခဏထပ်ဖြစ်သေးတယ်လို့ပြောတယ်ဒီမှာတော့ဟိုထွက်ပြေးကြမယ်လို့တော့ပြောတော့ဗောလေဒါမှကျွန်တော်တို့ကတော့မြေတားရက်ခါမပြေးဘူးတော့ပြေးရင်လည်းမြို့ထဲမှာကိုဗစ်-19ဖြစ်နေတဲ့ခါကျတော့ကိုဗစ်နဲ့ဖြစ်နေတဲ့ခါကျတော့မပြေးသေးချင်ဘူးပေါ့ဒီမှာအတတ်နိုင်ဆုံးဟိုလုံခြုံတဲ့နေရာပဲနေကြဖို့ပေါ့အဲ့လိုမျိုးတော့လိုက်ပြောနေရပါအဆိုပါတိုက်ပွဲဖြစ်ပွားတဲ့နေရာဟာဆိုရင်တောင်ကြားတက်ကကုမ္ပဏီတွေရဲ့လွတ်ကွဲဟောင်းနေရာဖြစ်ပြီးကျေးရွာနဲ့ဝေးပြီးမြို့နယ်လည်း6မိုင်လောက်အလောင်းဝေးနေတဲ့အတွက်ကြောင့်ကျေးရွာပြည်သူလူထုတဲ့နေနဲ့လည်းတိတ်မစိုးရိမ်ရဘူးလို့သူကဆက်ပြောခဲ့ပါတယ်။တမ်တော်ဘက်ကနယ်မြေလုံခြုံရေးဆောင်ရွက်နေတာမိုးကုံမြောက်မီတာ2000မှာတရင်ရလို့ကင်ပုံဝတ်တော့မနာရွာဘက်ကလာတဲ့ TNLA 30လောက်ထိတွေ့မှုဖြစ်ပွားပြီး TNLA မြောက်ဘက်ထွက်သွားတာလိုက်လံရှင်းတာကနေအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးမြန်မာတပ်မတော်ဘက်ကတအူးကြဆုံးပြီးတအူးကတန်ရာရခဲ့တယ်လို့တပ်မတော်တရင်မှန်ပြန်ကြားရေးအဖွဲ့ကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းက VOA တရင်ဌာနကိုဒီကနေ့မှပြေကြားပေးခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီးတအောင်းအမျိုးသားလှမြောက်ရေးတပ်မတော် TNLA ပြောရေးဆိုခွင့်ရှိသူပုံမှုတာအိုက်ကျော်ထန်ဆက်တွဲခဲ့တော့လဲဆက်တွဲ၍မရခဲ့တာဖြစ်ပါတယ်မနကရုပ်တံတရင်တွေကတော့ဒီနေ့ညကဒီလောက်ပါပဲတရင်အစီအစဉ်ကိုနေ့စဉ်ညနေပိုင်းအချိန်မှာမနကမာတီမီဒီယာ Facebook အကောင့်ကနေသဖြင့်တိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်မနက YouTube ကနေလည်းကြည့်ရှုအားပေးနိုင်ပါတယ်ရှင်ကျမတို့ရဲ့တိုက်ရိုက်လိုက်အစီအစဉ်နဲ့ပတ်သက်ပြီးစက်ပိုင်းဆိုင်ရာကိုဂိုင်ပေးနေတဲ့စက်အင်ဂျင်နီယာဆရာတွေကမိုင်းရိုက်တူနဲ့
မိုင်းလုံးတောင်မောင်တို့ပဲဖြစ်ပါတယ်အကယ်၍မိမိအရက်ဒေတာမှာဖြစ်ပျက်နေတဲ့သတင်းအချက်အလက်တွေကိုမနကာသတင်းဌာနကိုပေးပို့နိုင်ပါတယ်ရှင်တကယ်လို့ပေးပို့မယ်ဆိုရင်ဖုန်းနံပါတ်399 3635ခွင့်836 399ခွန်ခွန်6886653ကိုပေးပို့နိုင်ပါတယ်ရှင်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်